ကမလာပါဗျကျွန်တော်တို့ရဲ့ NP News ရဲ့15ခုမြောက် YouTube channel ကနေပြီးတော့ကြိုဆိုပါရစေ။ဘာပြော channel တွေကတော့တစ်ခုပြီးတစ်ခုတော့ဆက်သွားနေအောင်ပေါ့ဗျာ။ဘာပြောတချို့တွေကျွန်တော်တို့မှန်ကြသလိုပေါ့တချို့တွေလာပြောကြသလိုဗာလဲနေအောင်ကဘာမှာchannel အဖွင့်အဆုံးchannel အဖွင့်လက်မှုအများဆုံးလူပုဂ္ဂိုလ်ဖြစ်နေစံချိန်အောင်တင်သွားနိုင်တယ်ဆိုတာဟုတ်တယ်ဗျခင်ဗျားတို့တချို့တွေအဲ့လိုပြောတဲ့ဟာတွေလည်းတော်တော်လေးဟုတ်ပါတယ်ဖြစ်နိုင်ကြီးလေးရှိပါတယ်အဲ့တော့တော်တော်လေးတော့ channel ကဒါ15ခုမြောက်ရှိသွားပြီဆိုတော့ပြန်တွေးကြည့်ရင်2021ကျွန်တော်စတင်ခဲ့တာဆိုရင်ပြော March လစတာ2021 March လကနေစလိုက်တာအခု2022 March ဆိုတစ်နှစ်အခုဆိုရင်တစ်နှစ်နဲ့15လကျော်ပြီပေါ့ဗျာ15လတွင်မှာ channel 15ခုဆိုတော့မဆိုးပါဘူးเนาะ15လတွင်မှာ channel 15ခုဆိုတော့မဆိုးဘူးပေါ့ဗျာမဆိုးတဲ့အထက်ကနေပဲကြံဖန်ပြီးတော့မဖြစ်အောင်မပြောအောင်ပါပဲဒါနောက်ချက်ထပ်ပြီးတော့ channel တွေအများကြီးထပ်ဖွင့်အောင်သဘောတော်ရှိပါတယ်အဲ့တော့ဘာပြောအခု15ခုမြောက် channel ကိုလာပြီးတော့မိတ်ဆက်ပေးရင်းနဲ့ကျွန်တော်ဒီနေ့အဓိကကတော့ကျွန်တော်ရဲ့ဒီတင်ဆက်မှုလေးတွေကိုခဏယာယီရနာပြီးတော့ကျွန်တော် review ပြန်လုပ်မယ်အစီအစဉ်မှာ review ပြန်လုပ်ပါဆို15လအတွင်းမှာကျွန်တော်ပုံမှန်ရုပ်သံတင်ဆက်လာတာတနေ့စဉ်ပုံမှန်တင်ဆက်လာရုပ်သံပေါင်းလည်းယာနဲ့ချီတော့မကောက်တော့ယာနဲ့ချီတာမှာတော်တော်ယာကနန်းတော်တော်များတော့ပါပြီတော်တော်များပြားတဲ့ပမာဏအထိ YouTube channel တွေအများကြီးဖြစ်နေပါပြီเนาะအဲ့တော့ channel အဲ့လောက်အများကြီးဖြစ်နေခဲ့ပြီးဖြစ်တဲ့အတွက်အခု sorry ရုပ်သံပေါင်းအများကြီးဖြစ်နေပြီဆိုတော့ကျွန်တော်ပြောခဲ့တဲ့ရုပ်သံတွေအားလုံးပြန်ပေါင်းစပ်ပြီးတော့တင့်တော်သလိုပြန်ပြီးတော့ကျွန်တော်စဉ်းစားပြီးတော့ဘယ်လိုမျိုးချင်နေတဲ့ဘာဖြစ်လဲကျွန်တော်တွားနေတဲ့ trend ကဘာရှိလဲဆိုတော့ကျွန်တော်ပြန်ပြီးတော့ပြန်လေ့လာကိုယ့်ကိုပြန် review ပြန်လုပ်တာပေါ့ဗျာပြီးတခါတည်းကျရင်တချို့ကိစ္စတွေကကျွန်တော်တို့ကကြားတိုးသလိုပေါ့ဗျာကြားတိုးကြတဲ့သူတွေဆိုရင်ကြားတိုးသလိုစစ်တူရင်ကစားသလိုပေါ့ကိုလုံနေတာကိုကိုတိုင်းကတခါတလေမသိတာရှိတယ်ဘေးကတိုးတဲ့လူကဟာဒီလိုတိုးလိုက်မကောင်းလားဒီလိုပဲလိုက်မကောင်းလားဆိုတာရှိတယ်ဆိုတော့အဲ့လိုမျိုးပေါ့အဲ့ဒါကြောင့်ကျွန်တော်ကိုယ့်ကိုပြန်ပြီးတော့ရက်ပြီးတော့ဘေးကနေပြန်ကြည့်တာပေါ့အဲ့လိုသဘောမျိုးနဲ့ကျွန်တော်ခဏရန်နာမှာဖြစ်ပါတယ်ရန်နာဖို့စီစဉ်ရခြင်းအကြောင်းရင်းကလည်းရှင်းလေးပါကျွန်တော်ပို့ဝင်လည်းပြောခဲ့ပြီးပါပြီပို့ဝင်လည်းပြောရင်တော့ကျွန်တော်လည်းလူတွေကဖြစ်လို့ကြောက်ပါတယ်ကြောက်လို့ကျွန်တော်ခဏယာယီနားတယ်ကြောက်လို့ပဲကျွန်တော်ရုပ်သံတွေပြောနေတာဖြစ်ပြီးတော့ကြောက်လို့ပဲယာယီခဏရန်နာတာဖြစ်ပါတယ်ပြန်ပြီးတော့ရုပ်သံတွေပြန်ပြောခဲ့ရင်လည်းဒါကြောက်လို့ပြန်ပြောတာဖြစ်ပါတယ်အဲ့တော့ကြောက်တာချင်းမတူတော့ဘူးပေါ့ဗျာကြောက်လို့ကျွန်တော်ရုပ်သံပြောရဲဆိုတာဒီတိုင်းပြည်မှာရှိတဲ့လူအတိုင်းဝိုင်းကြီးတစ်ခုလုံးမှာသတင်းနဲ့ပတ်သက်ရင်အစိတ်သိမ့်မှုတွေဖြစ်မှာကျွန်တော်စိုးရိမ်တဲ့အတွက်ကျွန်တော်သတင်းသမားတစ်ယောက်ဖြစ်တဲ့အတွက်ဒီတိုင်းပြည်နဲ့ပတ်သက်လို့ရှိရင်သတင်းပြည်သူလူထုကသတင်းအစိတ်သိမ့်မှုတွေမရှိစေချင်ဘူးပြည်သူလူထုကိုသတင်းအမှားတွေပေးပြီးတော့တိုင်းပြည်ကလူထုကိုသတင်းမှားတွေပေးပြီးလူထုကိုလမ်းကြောင်းမှားပါတယ်မဖြစ်စေချင်ဘူးဒါကြောင့်ကျွန်တော်ကမဆုံးဖြတ်တင်တာတွေမဆုံးဖြတ်မလုပ်တင်တာတွေမလုပ်မိအောင်လို့သတင်းတွေနဲ့ကျွန်တော်တို့ပြန်ပြီးတော့ဖြစ်စေချင်လို့သတင်းရဲ့သဘောနဲ့သတင်းရဲ့ရှိနေတဲ့အကြောင်းအရာအမှန်တရားတွေရှိတရားတွေကိုကျွန်တော်ပြောဖို့ကြိုးစားတာဒါကျွန်တော်လူထုပေါ်မှာသတင်းသမားတယောက်ရဲ့တာဝန်ကျေပွန်မှုမဖြစ်ခဲ့မှာကျွန်တော်စိုးရိမ်နေတမိုင်းမှာသတင်းသမားတွေတာဝန်မကျေပွန်ခဲ့ဘူးတမိုင်းမှာသတင်းသမားတွေဟာကိုကျိုးပဲကိုကြည့်ပြီးတော့ပြောတင်ပြောရတယ်မပြောခဲ့ကြဘူးဆိုတော့တမိုင်းမျိုးမှတ်တမ်းမျိုးကြီးနောက်မျိုးဆက်တွေရေးထိုးသွားမှာကျွန်တော်စိုးရိမ်နေတဲ့အတွက်ကျွန်တော်အဲ့ဒီအကြောင်းတရားလေးနဲ့ကျွန်တော်ရုပ်သံနေပုံမှန်ပြောတာဖြစ်ပါတယ်ပြီးတော့တစ်ချိန်တည်းမှာအဲ့တုန်းကတကယ်ကိုထင်ရှားကြော်ကြတဲ့နိုင်ငံရေးသမားကြီးတွေထင်ရှားကြော်ကြတဲ့စီးပွားရေးသမားတွေထင်ရှားကြော်ကြတဲ့တတိပညာရှင်တွေထင်ရှားကြော်ကြတဲ့အမှုပညာရှင်တွေနောက်တစ်ခုကဒီနိုင်ငံရေးပြဿနာကြီးကိုဘယ်လိုဖြေရှင်းပေးရမလဲဆိုတာကိုပြောထားတာတွေပြောပေးရမယ်အစားလူထုကိုနှစ်သိမ့်တိုက်တာတွေနှစ်သိမ့်ထိုက်တာတွေကိုနှစ်သိမ့်ပေးရမယ်အစားမတိကြအောင်ဆောင်မတိကြိုးပြုတ်ပြီးတော့ကိုအသက်တာလင်ပရာဏကိုမိသားစုအကျိုးစီးပွားတာလင်ပရာဏဆိုပြီးစဉ်းစားပြီးတော့နေခဲ့ချတော့လူအချို့များစွာကိုကျွန်တော်တွေ့ရတဲ့အခါမှာရင်ထဲမှာမကောင်းလို့ဆိုတာနဲ့ကျွန်တော်အဲ့တုန်းကရုပ်သံနေစပြောခဲ့တာဖြစ်ပါတယ်အဲ့တော့ဘယ်လိုဖြစ်အခုကတော့အခုအဲ့ဒီတော့ဒါအဲ့လိုကြောက်မှုတွေနဲ့ပြောတာပေါ့အခုကြောက်တာကြတော့တော်မျိုးပါအားလုံးလည်းသိတဲ့အတိုင်းပဲဒီအပိုင်းမဟုတ်ဘူးဒီလတွေဘိုင်းတွေတွေ့မှာလေကျွန်တော်လည်းချင်းချောက်မှုတွေခံရတာကျွန်တော်လပေါင်းများစွာရှိနေပြီဒါပေမဲ့ဒီရက်ပိုင်းချင်းချောက်မှုကပိုကျန်းလာတာတွေ့ရတယ်တော်တော်လေးကိုဒီထောက်ဖို့အုပ်စုတွေရဲ့စီပါထိပါရောက်နေတာတော့တွေ့ရတယ်ထောက်ဖို့အုပ်စုတွေကပါပြန်ဒီကောင်ရှင်းပြဖို့လိုပြီးဆိုတဲ့ဟာမျိုးတွေဖြစ်လာတဲ့အခါကျတော့ကျွန်တော်လည်းလူတယောက်ပဲဗျာကြောက်တာပေါ့ကြောက်တဲ့အတွက်ကျွန်တော်ဒီရုပ်သံပြောတော့ခဏရပ်ပါမယ်လို့ကျွန်တော်စဉ်းစားရတာခဏရပ်ပြီးတော့ကျွန်တော်ဘာဖြစ်တာလဲကျွန်တော်ဘာဖြစ်သွားကြတယ်ဘာတွေဖြစ်ကုန်တာလဲဆိုတော့ပြန်ပြီးတော့ကိုယ့်ပြန် review ပြန်လုပ်တာသဘောပါအဲ့တော့ပြောရရင်တော့ကျွန်တော်လည်းခုနရှေ့မှာဗဇက်ပိတ်နေကြတဲ့သူများတကယ်လို့ဗဇက်ပိတ်နေကြတော့သူများတကယ်လို့ကျွန်တော်လည်းဗဇက်ပိတ်တာဖြစ်ပါတယ်ဘာလို့လူအတိုင်းဝိုင်းမှာပြန်ကြည့်လိုက်လို့ရှိရင်အားလုံးကနံပါတ်1စဉ်းစားတာကျွန်တော်တို့ကကိုစစဉ်းစားကြတာဘယ်သူကမှသူများကိုဗဟိုပြုစဉ်းစားကြတာမဟုတ်ဘူးကိုဗဟိုပြုပြီးစဉ်းစားကြတာဥပမာပေါ့ဗျာတလောက်ရိုးရှိုးဖြစ်နေတဲ့အချိန်ကြီးမှာနံပါတ်1ငါဝင်ပြီးတော့ကူပေးလိုက်ရောဘာထူးကြတော့မှမဟုတ်လို့လေငါဝင်လို့ရင်ဘာပူကောင်းတော့မဟုတ်လို့လေ
ဘာမှမထူးပါဘူးကွာအရောက်ကိုယ့်အသက်ကတာလင်ဗราဏအသက်ရှင်တန်ဖို့ကဗราဏဆိုတဲ့ရှုထောင့်ကနေပဲလူတိုင်းကစစဉ်းစားကြတယ်ဒီလိုစဉ်းစားကြတဲ့အတွက်ကျွန်တော်လည်းလူတွေကလူပဲဖြစ်တယ်အဲ့တော့ကျွန်တော်လည်းအဲ့ဒီတိုင်းပဲစဉ်းစားရမှာဖြစ်တယ်ဒီလိုပဲကျွန်တော်နားလဲပါတယ်အဲ့တော့တချို့တွေကမင်းဟိုလိုမပြောဘူးလားဒီလိုမပြောဘူးလားဟိုအကြောင်းမပြောပေးဘူးလားဒီအကြောင်းမပြောပေးဘူးလားမင်းဟိုအကြောင်းမပြောဘူးလားဒီအကြောင်းမပြောဘူးလားဆိုတော့ဒီလူတွေရဲ့ဟိုချိန်မောင်းဆဲဆိုပြောဆိုမှုတွေကြားထဲကနေပြီးတော့ဘောင်လောက်အောင်ပြောဖို့ဆိုတာကျွန်တော်တို့ခက်ပါတယ်အဲ့တော့တန်ဖန်ပြီးတော့ပဲပြောရင်းနဲ့ဒီလိုသွားတာဖြစ်တယ်အခုတော့ကျွန်တော်လည်းကြောက်သွားပါတယ်ကြောက်တဲ့အတွက်ခဏကျွန်တော်ကိုယ့်ကိုပြန်ပြီး review ပြန်လုပ်ဖို့ရက်တယ်ဆိုတဲ့သဘောပါဒီသဘောပါအဲ့တော့တခါနောက်ထပ်ကြောက်တာကတော့ဗာလဲဆိုတော့ရှင်းရှင်းလေးပဲကျွန်တော်ကြောက်တော့ဆိုကျွန်တော်ပြန်ပေါ်လာလို့ပြန်ပြောပြမယ်ဆိုရင်ကျွန်တော်ကြောက်တဲ့အကြောင်းကြောက်လို့ပြန်ပေါ်လာတယ်လို့ပြောမှတ်ပါလို့ပြောတယ်ဘာလို့ကြောက်လဲဆိုတော့နောက်ထပ်လူတွေတည်ကြည်မှုတွေထပ်ဖြစ်လာခဲ့ရင်ကျွန်တော်တို့လူအတိုင်းဝိုင်းတစ်ခုလုံးကြားထဲမှာအမုန်းတရားတွေပိုကြီးတဲ့ကြီးလာခဲ့ရင်ကျွန်တော်တို့မျိုးဆက်တွေအတွက်စိုးရိမ်ကြောက်ရွံ့စိတ်ဖြစ်တာပါကျွန်တော်မျိုးဆက်တွေအတိုင်းဝိုင်းတွေမှာစကိုမိဘလည်းမရှောင်ကိုမိဘလည်းမရှောင်ညီကိုမောင်တို့လည်းမရှောင်ဆရာသမားလည်းမရှောင်ဖုန်းကြီးတန်ခါရဟန်းတန်ခါလည်းမရှောင်မလို့တဲ့တာတွေပါမရှောင်အကုန်ဆွတ်ဆက်လှုပ်လာတဲ့အတိုင်းဝိုင်းမျိုးဆက်တွေဖြစ်မှာကျွန်တော်စိုးရိမ်ပါတယ်ကျွန်တော်တို့ရဲ့သားသမီးတွေပေါင်းမျိုးဆက်တွေဖြစ်မှာစိုးရိမ်ပါတယ်ဒါကြောင့်ကျွန်တော်အဲ့ဒါကိုကြောက်တဲ့အတွက်ပြန်ပေါ်လာမယ်လို့ပြောတာပါအဲ့တော့ရက်တဲ့နေ့ချိန်မှာကျွန်တော်ရက်မှာဖြစ်သလိုကားများလို့ပေါ့ဗျာ break လေးနဲ့အုပ်ရတဲ့သဘောပေါ့ကျွန်တော် break အုပ်တဲ့သဘောလေးလည်းပြောချင်ပါတယ်ဒါပါပဲအဲ့တော့ဒီကြားထဲမှာတော့ channel ကဒီ15ခုမြောက် channel ကိုလည်းအားလုံးဒီလိုအပ်သလို subscribe လုပ်ထားကြဖို့လည်းတိုက်တွန်းပါတယ်တစ်ချိန်တည်းမှာပဲကျွန်တော်တို့ရဲ့ application ကို install လုပ်ပြီးကြည့်ကြဖို့ iOS သမားတွေကတော့အားနာပါတယ်ဟိုလောလောဆယ်ကျွန်တော်စူးစမ်းပန်းစားလုပ်နေသေးပါ iOS သမားတွေနောက်ထပ်တစ်လ2လလောက်ကြာရင်တော့ကျွန်တော်မိတ်ဆက်ပေးနိုင်အောင်စူးစမ်းနေပါမယ်Android သမားတွေကတော့အခုသုံးလို့ရနေပါပြီဒီနေရာမှာ Android မှာဒီ Chinese version Android တွေပေါ့နော် Chinese phone တို့တရုတ်ဖုန်းအချို့ဟာ Android ရသုံးရတာနည်းနည်းခက်ပါလိမ့်မယ်ဘာလို့ဆိုတော့ကဘာကြီးမှာဖြစ်နေတဲ့ပြဿနာအားလုံးလည်းသိပြီးသားဖြစ်ပါလိမ့်မယ်တရုတ်ဖုန်းတွေကိုဒီ Google တို့ဘာလို့ support မပေးတဲ့အခါကျတော့တရုတ်ဖုန်းတွေကျွန်တော်တို့ကဒီ application တွေဟာ Google Play Store မှာအခြေပြုရတာများပါတယ် Google ပေါ်မှာအခြေပြုရတာများတဲ့အခါကျတော့သူတရုတ်ဖုန်းတွေ support မပေးတဲ့အခါတရုတ်ဖုန်းအချို့ဟာသုံးရခိုင်ခက်သွားတာရှိပါလိမ့်မယ်နောက်တစ်ခါ loading layer တွေကျုံရတယ်ရှိပါလိမ့်မယ်အခြားသောဒီအခက်အခဲအချို့ရင်ဆိုင်ရပါတယ်ရင်ဆိုင်ရနိုင်ရှိပါတယ်အဲ့တော့ဒီခံရင်းနေပဲကျွန်တော်တို့ကိုရှေ့ဆက်ခွင့်ပေးဖို့လည်းမြစ်တာခံပါတယ်ကျွန်တော်တို့လည်းကျွန်တော်တို့ဘက်ကပြင်ရမယ့်ဟာတွေအားလုံးကိုလိုက်ပြင်နေပါတယ်တည်တည်လေးအစားလိုက်ပြီးတော့စင်ချင်းတစ်ခုချင်းလိုက်ပြီးတော့စူးစမ်းပြီးပြင်ဆင်မှုစူးစမ်းနေပါတယ်အရာအလုံး complete ဖြစ်အောင်လုပ်နိုင်ဖို့ကျွန်တော်မှအရေးချင်းမရှိပါဘူးကျွန်တော်မှလုံးလုံးတဲ့အရေးချင်းမရှိသေးပါဘူးအဲ့တော့ကျွန်တော်အရာအလုံးကောင်းမွန်အောင်လုပ်ပေးနိုင်ဆိုမရှိသေးတဲ့အတွက်ခက်ခဲနေတဲ့အချိန်လေးမှာဝိုင်းလေတာပြဿနာပေါင်း1600ကြုံနေရတဲ့အချိန်လေးမှာ YouTube sorry ကျွန်တော် website ပေါ်ကနေသို့မဟုတ် application ကြီးကြည့်ရတာတွေအခက်ခဲဖြစ်နေတဲ့အချိန်တိုင်းမှာစာနာနာလည်းပေးကြဖို့လဲမြစ်တာရက်ခံလို့ပါတယ်ကျွန်တော်လည်းစူးစမ်းနေပါတယ်ကျွန်တော်လည်းမဖြစ်ချင်ပါဘူးဗျာကျွန်တော်လည်းပဲဖြစ်ချင်ပါမလဲเนาะအဲ့လိုအဝိုင်းလေတာကျွန်တော်လည်းပဲကြည့်ချင်ပါမလဲကျွန်တော်လည်းကိုချင်းစာပါတယ်ခင်ဗျားတို့ဒီကျွန်တော် application ရုပ်သံတွေကြည့်နေအဝိုင်းနေလဲတာကိုစိတ်မရှိဖြစ်တော့ကျွန်တော်လည်းဖြစ်ပါတယ်ဖြစ်တဲ့အတွက်ကျွန်တော်လည်းပြင်မှုစူးစမ်းနေပါတယ်ထပ်ပြီးတော့ပြင်နိုင်မြအကောင်းဆုံးဖြစ်အောင်ကြိုးစားနေပါဒီပြသမားနဲ့ကျွန်တော်တိုင်ပင်ပြီးတော့ကြိုးစားနေပါတယ်ဒီလိုပဲပြောပြရစီအဲ့တော့ခဏတိခံပေးကြဖို့လဲမြစ်တာရခံပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာဒီနေ့ဒီမနာဒီခဏယာယီမနာခင်လေးမှာကျွန်တော်ပြောခဲ့ချင်တာဒီတစ်ခုရှိပါတယ်ဒါကတော့ဗာလဲဆိုတော့ကျွန်တော်တို့ဒီလူမှုအတိုင်းဝိုင်းထဲမှာဖြစ်နေတဲ့ပြဿနာလေးပေါ့အဲ့ဒါအဲမှာမှကြောက်စရာအကောင်းဆုံးပြဿနာလေးတစ်ခုကျွန်တော်ပြောခဲ့ချင်တယ်ဒါဗာလဲဆိုတော့စီးပွားရေးကဏ္ဍဖျို့ဖျဲပြိုလဲတော့မယ့်အခြေအနေရှိနေတယ်ဆိုတော့သက်ဆိုင်ရာပုံကိုယ်တွေအားလုံးကိုအသိပေးချင်ပါတယ်မြေပြင်အခြေအနေကိုလေ့လာကြည့်ကြပါသေချာသွားပြီးတော့သေချာစစ်တမ်းကောက်ကြည့်ကြပါအရှိတရားကိုနားလည်အောင်လက်ခံကြည့်ကြပါသက်ဆိုင်ရာတည်ဆဲခေါင်းဆောင်တွေအနေနဲ့မြေပြင်အရှိတရားကိုနားလည်အောင်လေ့လာကြည့်ကြပါမြေပြင်အရှိတရားကိုနားလည်အောင်မလေ့လာဘဲနဲ့အနာလူတွေပြောသမျှအကုန်ဟုတ်တယ်လို့ထင်နေရင်ဒီတိုင်းပြည်ကခေါင်းဒီနေ့ရင်ဆိုင်နေတဲ့ပြဿနာတွေပိုဆိုးွားတဲ့စီးပွားရေးပြကိန်းနဲ့ကြုံတတ်ပါတယ်ကြုံသွားနိုင်ပါတယ်နံပါတ်1ပြောချင်တာကမြန်မာနိုင်ငံမှာဒီဘဏ်တွေကိုထိန်းချုပ်ထားတဲ့ကိစ္စတွေမလိုအပ်ဘဲနဲ့ထိန်းချုပ်ထားတဲ့ကိစ္စတွေတချို့ကိစ္စတွေကဒီလုံခြုံရေးရှုထောင့်အရထိန်းချုပ်တယ်ဆိုရင်တော့လုံခြုံရေးရှုထောင့်ကိုထိန်းချုပ်တယ်ဆိုရင်တောင်အခြားရှုထောင့်ရဲ့တက်ရောက်ဆိုးကျိုးတွေထည့်စဉ်းစားဖို့လိုပါတယ်အများပြည်သူကစိုးရိမ်စိတ်တွေပြင်းထန်သွားတဲ့ဒီဘဏ္ဍာရေးငွေကြေးကိစ္စဘဏ်ထိန်းချုပ်မှုကိစ္စအများပြည်သူရင်းထဲမှာစိုးရိမ်တန်တရားတွေနဲ့အများပြည်သူဒုက္ခရောက်ကြပါတယ်အထူးသဖြင့်လုပ်ငန်းရှင်တွေကအလုပ်ငန်းရှင်တော်တော်များအလုပ်ကိုင်လုပ်ရတဲ့လုပ်ငန်းရှင်တော်တော်များတော်တော်လေးဒီအလုပ်လုပ်ရတာအဆင်မပြေဖြစ်လာပါတယ်ဥပမာဝန်ထမ်းကိုလာတာချေဖို့ဘယ်လိုချေမှမသိဘူးဒီမှာဒါလွန်ခဲ့တဲ့မိနစ်ကတည်းကဖြစ်တယ်လို့ဒီနေ့ထိလည်းဖြစ်နေသေးပါဥပမာကျွန်တော်ပြောပြပါမယ်စက်မှုစုံတစ်စုံပဲဆိုကြပါစို့ဥပမာစက်မှုစုံတစ်စုံမှာအရင်တုန်းကစက်မှုစုံတစ်စုံမှာရှိတဲ့ ATM စက်တွေနဲ့စက်ရုံတိုင်းစက်ရုံတွေမှာတချို့တွေချထားပေးတယ်ရှိတယ်လို့ကျွန်တော်ကြားဘူးပါတယ်သိရပါတယ်စက်ရုံတွေမှာ ATM စက်တွေချထားပြီးမဲ့ပြီးခဲ့တဲ့
ထထားပြီးတော့အရင်တော့ဟုတ်ရင်ဆိုရတယ်လက်ထက်မှာဆိုရင်ဝန်ထမ်းတယောက်လာတာပြီးတော့မယ်ဆိုရင်ဒီ ATM စက်ထဲမှာတော့သူအချိန်မျိုးသွားထုတ်ယူလို့ရတယ်လာကုန်ပြီးရသက်တဲ့ဘက်တွေမှာထုတ်ယူလို့ရတဲ့ပုံစံနဲ့ system တစ်ခုလောက်ထားတယ်အဲ့တော့ဝန်ထမ်းတွေကြားထဲမှာပတ်စံကိစ္စတွေစိတ်ပူကြမလို့သူမသုံးရင်မသုံးမထားလို့ရတယ်သုံးရင်ခဏလေးသွားထုတ်လို့ရတယ်အဲ့လိုနဲ့သူတို့အေးအေးဆေးနေလာခဲ့ကြရကနေနိုင်ငံရေးပြဿနာတွေဖြစ်တဲ့အခါကျတော့အဲ့ဒီ ATM စက်တွေကိုပိတ်လိုက်တယ်နောက်လာတာပြီးရှိမှုကိစ္စမှာလည်း cash ပေးဖို့ခက်ကုန်တယ်ပတ်စံတုံကြီးကိုဘန်ကနေပြီးတော့စက်ရုံကနေဘန်အောင်အဲ့ဒီမှာဂျားထဲမှာမတမာတဲ့သူတွေကဖြတ်လူတဲ့ပြဿနာရင်ဆိုင်ရတယ်တခါလုံသမားတွေရှိလုံးလုံးတဲ့ပတ်စံမပေးနိုင်ဘူးစက်ရုံလို့ရုံတွေကထုတ်ရတဲ့ပတ်စံ limit အကန့်အသတ်နဲ့ရှိနေတဲ့အတွက်ထုတ်ရတာရန်ခက်ခဲပြီးဖြစ်ပြီးတော့ဒုက္ခကြီးရောက်ရတဲ့ပြဿနာအခုထိမပြီးသေးပါဘူးမြေပြင်ဝေးဟင်းမှာလေပေါ်မှာသတင်းစာရှင်းလင်းပွဲတွေမှာအပြင်မှာတိုက်သလောက်မီဒီယာတွေရှိမှပြောနေတဲ့ဟာတွေအကုန်လုံးဟာရှင်းပြောရင်တကယ်ပြဿနာတွေအားလုံးရဲ့ 10% တော့မရှိပါဘူးတကယ်ပြင်မှာရင်ဆိုင်နေတာတကယ်အကြတဲ့ရင်ဆိုင်နေတာ90လောက်ကလူထုကတကယ်ရင်ဆိုင်နေရတာပါအပေါ်ကနေကျွန်တော်တို့ဘလို့ဟိုဟာလုပ်ပြီးပါပြီကျွန်တော်တို့ဒီဟာလုပ်ပြီးပါပြီဟိုလိုရှင်းပြီးပါပြီဒီလိုရှင်းပြီးပါပြီပြောနေတာတွေဟာရှင်းပြောရရင်တော့လိန်နေရတဲ့တူပါတယ်လူထုကိုလိန်နေတယ်တော့တူပါတယ်အဲ့တော့ဒါမလိန်တဲ့အရာတွေပါငွေမရှိလို့လားဆိုမေးငွေရှိရဲ့သားနဲ့ခုနမလိုလားတဲ့သူတို့တခြားသောရှုတော့လုံခြုံရေးရှုတော့အရာစဉ်းစားပြီးတင်းကျပ်တာဆိုရင်တော့တချို့အခြားသောပြည်သူလူထုမဆိုင်တဲ့ပြည်သူလူထုမှာထိခိုက်မှုကြီးကျယ်ဖြစ်သွားခဲ့ပါတယ်ဖြစ်ခဲ့ပါတယ်အခုလည်းဖြစ်နေပါတယ်အဲ့တော့ဘန်နာရေးအရာဘန်တွေကိုထိန်းချုပ်မှုလုပ်တဲ့ကိစ္စမလိုအပ်တဲ့အပိုင်းတွေကိုဖြေလျှော့ပြီးလိုအပ်တဲ့အပိုင်းတွေမှာတင်းကျပ်တာမျိုးကန့်သတ်တာမျိုးလုပ်လို့ရပါတယ်အဲ့တော့ဒါကိုလည်းတည်တည်ချာချာခွဲချမ်းစိတ်ဖြာပြီးတော့လေ့လာကြဖို့လိုပါတယ်မလုံဖက်နဲ့ဝလုံးကြီးတို့အကုန်ရမ်းရင်တော့ရှိသမျှခံရမှာပြည်သူတွေပါအဲ့ပြည်သူတွေခံရင်အဲ့ပြည်သူတွေရင်ထဲကဒေါသတောကတွေကခုနဘာတွေဖြစ်နေပြောင်းသွားလဲဆိုတော့ခုနနာကြီးမုန်းတီးမှုတွေဖြစ်နေပြောင်းသွားပြီးတော့ရန်လုံမှုတွေပဲရောက်သွားရင်တိုင်းပြည်ကမိဟုံးတော့တဲ့ဒီဖြစ်သွားတတ်ပါတယ်ပေချာစဉ်းစားကြဖို့လိုပါတယ်ဒီတိုင်းပြည်မှာရှင်းပြောရရင်တော့တက်လာတဲ့ NASA ကောက်ကိုတတ်ချင်ဖြတ်ချင်လောက်အောင်မုန်းနေတဲ့လူကအယောက်100ရှိရင်အယောက်100မှာအယောက်90ရှိရင်ကျန်တဲ့90ကျန်နေပါသေးတယ်အဲကျန်တဲ့90ကပါတတ်ချင်ဖြတ်စီပေါက်လာရင်ဒီတိုင်းပြည်လုံးကျလုံးပုံဖြစ်ပြီးတော့မိဟုံးတော့တဲ့ဘောရောက်တတ်ပါတယ်အဲ့ဒါသေချာစဉ်းစားကြည့်တဲ့ချက်ပါအဲ့တော့မဆိုင်တဲ့ပြည်သူတွေကိုထိခိုက်နေတာအောင်လုပ်တယ်ဆိုတဲ့ကိစ္စထိခိုက်နေတာအောင်ရည်ရွယ်သည်ဖြစ်စေမရွယ်သည်ဖြစ်စေလုပ်တဲ့ကိစ္စအရန်ကိုသတိထားရမယ့်ကိစ္စလို့ကျွန်တော်ပြောချင်ပါတယ်အဲ့တော့ဘန်နီထိန်းချုပ်တဲ့ကိစ္စမလိုအပ်တဲ့ထိန်းချုပ်မှုတွေနဲ့လူထုကိုအကြက်တဲတွေ့တယ်လုပ်ငန်းရှင်တွေကိုအကြက်တဲတွေ့စေတယ်ဆိုတော့ဒါအတီလင်းဖြစ်ခဲ့ပြီးသားဖြစ်တယ်ယနေ့ထိလည်းဖြစ်နေသေးဖြစ်ပါတယ်တခါဒေါ်လာကိစ္စကလည်းကုန်သွယ်ရေးကိုထိန်းချုပ်တဲ့နေရာမှာကုန်သွယ်ရေးကဏ္ဍကိုထိန်းချုပ်တဲ့အခါမှာဒေါ်လာကိစ္စကလည်းလုပ်ငန်းရှင်တွေအားလုံးကိုဘေးကျနံကျက်တွေ့စေခဲ့ပါတယ်ကျွန်တော်ဥပမာအားဖြင့်ပြောရမယ်ဆိုရင်မကြခင်ကာလအတွင်းမှာကုန်စည်နှုန်းတွေရေတန့်တို့ကအစအောက်ခြေပစ္စည်းကုန်ထုတ်လို့မြန်မာနိုင်ငံမှာထုတ်တဲ့မြန်မာနိုင်ငံထုတ်ကုန်ပစ္စည်းတွေအကုန်လုံးဈေးတက်ပါဦးမကြခင်ဈေးတက်သွားနိုင်ခြင်းရှိပါတယ်ဒါဘာကြောင့်လဲဆိုတော့ဒေါ်လာရဲ့နောက်ဆက်တွဲနောက်73စီဈေးရဲ့ဈေးကြီးမှုနောက်ဆက်တွဲစိုးကျိုးခံစားရမှာပါဥပမာအဖြစ်ကျွန်တော်ဒီနေရာပြောရရင်အရင်တော့ရေတံဘူးတစ်ခုထုတ်တော့မယ်ဆိုရင်စက်ရုံမှာကော်စီတွေပါရပြပတွင်သွင်းလို့လွယ်ကူရတယ်ငွေလဲလွယ်ကူရှိတဲ့လွယ်ကူတင်သွင်းလို့ရတယ်လွယ်ကူပါပဲလို့ရတယ်ဒီနေရာမှာကျွန်တော်ရေတံပြောလို့ခင်ဗျားတို့ရေတံကုမ္ပဏီကကျွန်တော် lobby လုပ်တယ်လို့ခင်ဗျားတို့ထင်ကောင်းထင်လိမ့်မယ်ကျွန်တော်နမူနာပေးနေတာဥပမာပေးနေတာပါအခြားကဏ္ဍတွေကတွေးတောင်လို့ကျွန်တော်ထင်သာမြင်သာတဲ့ကျွန်တော်တို့နေ့စဉ်မဖြစ်မနေတောက်ရမယ့်အရာတွေတခုကိုကျွန်တော်ခင်ဗျားတို့အသိပေးလိုက်တာရှိတယ်ဖြစ်ပါတယ်အဲ့တော့ကော်စီတွေရေတံဘူးထုတ်တဲ့ကော်ဘူးရေတံဘူးထုတ်တဲ့အခွန်အလကားရတာမဟုတ်ပါဘူးကော်စီတွေရှိတယ်တာရုကော်ပစ္စည်းတွေကနေပြီးတော့ကော်ဘူးတွေထုတ်ရတာပါကျွန်တော်လည်း plastic စက်မှာလုပ်ခဲ့ဘူးလို့ကော်စီတွေအကြောင်းကျွန်တော်ကောင်းကောင်းအကြမ်းပြင်းအပြင်သိပါတယ်အဲ့တော့ကော်စီကပြပတင်သွင်းတာပါမြန်မာနိုင်ငံမလုပ်နိုင်ပါဘူးမြန်မာနိုင်ငံလုပ်တဲ့ကော်ကရေသွင်းမမီပါဘူးရေတံဘူးထုတ်ရင်ပြဿနာတက်ပါလိမ့်မယ်အဲ့တော့နမူနာပြပါအဲ့တော့သွင်းတဲ့အခါသွင်းလာတဲ့ import တွေကပြဿနာတက်ပါတယ်အခု import တွေအကုန်တော်တော်များဟာရှင်းပြောရရင်တော့တချို့ import တွေကလုံထုံးလုံကြီးနဲ့မညီလို့တင်းကျပ်ချင်တော့လုံထုံးလုံကြီးနဲ့အညီသွားနေတဲ့ import တွေကိုမလိုအပ်ဖက်နဲ့ဒီဒေါ်လာဈေးနဲ့ထိန်းချုပ်တာ import ထိန်းချုပ်တာတဲ့ကိစ္စတွေကမလိုအပ်ဖက်နဲ့ကုန်ထုတ်လုပ်မှုကိုသွားပြီးတော့ထိခိုက်မှုတွေတက်ရောက်ဆိုးကျိုးတွေဖြစ်စေပါတယ်အခုမြန်မာနိုင်ငံမှာရှိတဲ့မြန်မာနိုင်ငံတကူတဲ့ကုန်ထုတ်လုပ်မှုကဏ္ဍအရန်ယိုယွင်းပျက်စီးနေတဲ့ထင်ထားသလောက်ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံမဟုတ်ပါဘူးကုန်ထုတ်လုပ်မှုကအဲ့တော့ငကိုတွေကမတိုးတက်တဲ့ဖွံ့ဖြိုးတိုးတက်မှုဖြစ်နေသေးတဲ့ဒီကုန်ထုတ်လုပ်မှုကဏ္ဍကြီးကိုသွားပြီးတော့ဒီမလိုအပ်လားတဲ့ import သွင်းရတဲ့ပစ္စည်းတွေကိုသွားပြီးတင်းကျပ်မှုတွေလုပ်တယ်ကျွန်တော်တို့မထုတ်နိုင်သေးတဲ့ပစ္စည်းတွေကိုသွားတင်းကျပ်မှုလုပ်လိုက်တာမျိုးကျွန်တော်တို့မလုပ်နိုင်သေးတဲ့အရာတွေကိုသွားတင်းကျပ်မှုလုပ်လိုက်တာမျိုးဟာဒီတိုင်းပြည်ရဲ့ကုန်ထုတ်လုပ်မှုကဏ္ဍကိုရိုက်ထိုးတာနဲ့သွားတူပါတယ်အဲ့ဒါဆိုတော့ရှင်းပြောရရင်တော့အဲ့ဒီအချိန်မှာဒေါ်လာဈေးကဒေါ်လာကိုထိန်းချုပ်လိုက်တဲ့ချက်ရယ်ဒေါ်လာကိုလိုသလောက်ပြန်ပြီးတော့တင်သွင်းထုတ်ယူခွင့်မရတဲ့ကိစ္စရယ်ဒေါ်လာထုတ်ယူမှုကိုလိုက်ပြီးတော့တင်းကျပ်ထားတဲ့ကိစ္စရယ်ဒီကိစ္စတွေဟာမြန်မာနိုင်ငံမှာရှိတဲ့သွင်းကုန်ထုတ်ကုန်နဲ့ကုန်ထုတ်လုပ်မှုလုပ်ငန်းကိုင်ထားတဲ့သူတွေအကုန်လုံးလုပ်ငန်းရှင်တွေအကုန်လုံးကိုလေဘင်းကိုသွားညှစ်တယ်လို့ဖြစ်သွားပါတယ်အဲ့ဒါတော့တော်စဉ်းစားရမယ့်ကိစ္စတစ်ခုလို့ကျွန်တော်ပြောချင်ပါတယ်အဲ့တော့သက်ဆိုင်ရာဒီကိစ္စတွေနဲ့ပတ်သက်ပြီး decision ပေးရမယ့်ခေါင်းဆောင်ဟာအိုဘေးနားမှာငုတ်တုတ်ထိုင်နေတဲ့3-4ယောက်ကပြောတဲ့အစဉ်ပြေတော့အဖခမညာဆိုတာကိုနားထောင်မနေပါနဲ့အဲ့ဒီဥခွန်လေးကနေခွာပြီးစဉ်းစားဖို့လိုပါတယ်
အဲ့ဒီဥခုံလေးခွာပြီးစဉ်းစားဖို့လိုပါတယ်အဲ့ဒီဥခုံကခွာပြီးမစဉ်းစားရင်ဒီတိုင်းပြည်ဟာကုန်ထုတ်လုပ်မှုလည်းဖျော်ပြက်ပြီးပျက်စီးသွားပါလိမ့်မယ်တခါကုန်ထုတ်လုပ်မှုကဏ္ဍမှာအခြားသောကဏ္ဍအသီးသီးကုန်ထုတ်လုပ်မှုနဲ့ပတ်သက်တဲ့အခြားသောဒီစေဝါတွေကအစကုန်ကြောထုတ်နိုင်တဲ့သမျှကဏ္ဍတွေအားလုံးဟာဒီဒေါ်လာထိန်းချုပ်မှုခံရမှုရဲ့တွင်းကုန်ပစ္စည်းကန့်သတ်ခံရမှုတွေရဲ့တွင်းကုန်တားမြစ်ခံရတာပေါ့ကန့်သတ်မှုတားမြစ်ခံရမှုတွေရဲ့နောက်စိတ်ကန်းကနေပြီးတော့ရောက်ပြီးတော့ထုတ်မရတဲ့ပြဿနာပေါင်း16000ရဲ့နော်အခြားသောဒီသူ့ရဲ့ကွင်းဆက်တန်တရားဖြစ်တဲ့ဒီ73စီပြက်လက်မှု73စီပြက်လက်မှုကြောင့်73စီဈေးနှုန်းမတည်မငြိမ်ဖြစ်မှုနဲ့73စီဈေးနှုန်းကြီးမြင့်မှုတွေကြောင့်ကုန်ထုတ်လုပ်မှုကဏ္ဍကိုရိုက်ခတ်မှုကြီးပြီးတော့မြေပြင်ကိုတွားပြီးတော့လူလူရှိမှာဒုက္ခတနေတမှုဖြစ်စေတတ်ပါတယ်ဒီပြဿနာကိုကျွန်တော်တို့ရှင်းဖို့လိုအပ်တာပါအဲ့တော့တခါအဲ့မှာတခါစက်ရုံလက်ရုံတွေလျှက်စစ်မိကိုလုံလောက်အောင်ပေးထားနိုင်ခြင်းမရှိတာလည်းပါသေးပါတယ်ဥပမာစက်ရုံတွေကလျှက်စစ်မိလုံလောက်ရပါသလားမေးရင်မရပါဘူးနိုင်ငံခြား investor တွေအသက်ဝင်မယ်ဆိုရင်လျှက်စစ်မိလုံလောက်မရကြဘူးသူတို့အရင်ဆုံးမေးတဲ့နံပါတ်1အရင်တော့မေးတဲ့မိကုန်းကအမြဲတမ်းလျှက်စစ်မိလုံလောက်ရမှာလားဒီမြေယာနဲ့ပတ်သက်တဲ့အခွန်အခတွေကြီးနေတဲ့ကိစ္စတွေကိုဘယ်လောက်ဖြေလျှော့ပေးနိုင်မှာလဲနောက်တစ်ခါအခွန်အခနှုံးတွေဘယ်လောက်လျှော့ပေးနိုင်မှာလဲဆိုတဲ့မိကုန်းတွေအရင်ဆုံးရှိပါတယ်အခုပိုတိုးလာတဲ့တစ်ချက်ကလုံခြုံမှုရှိလို့လားတည်ငြိမ်မှုရှိလို့လားလုံခြုံမှုရှိလို့လားမတည်မငြိမ်ဖြစ်တပ်ဖြတ်နေတဲ့နိုင်ငံကြီးမှာငါတို့ investment မလုပ်နိုင်ဘူးဆိုတော့ဒီနိုင်ငံတကာ investment တွေမလာတော့တဲ့ကိစ္စမယုံကြည်တော့တဲ့ကိစ္စဟာစီးပွားရေးလုပ်ငန်းရှင်အတိုင်းဝိုင်းချားထဲမှာဘေးကျနံကျက်တွေအကြီးအကျယ်ဖြစ်စေပါတယ်ဆိုတော့ရှင်းရှင်းပြောရရင်တော့လျှက်စစ်မီလုံးလောက်အောင်ပေးနိုင်ဘူးနံပါတ်1ကလျှက်စစ်မီလုံးလောက်အောင်ပေးနိုင်ဘူးလုံခြုံမှုမရှိဘူးလုံခြုံမှုလုံးဝမရှိဘူးမတည်ငြိမ်မှုလုံခြုံမှုလုံးဝမရှိဘူးနောက်တစ်ခုကခုနဒီမြေနောက်တစ်ခုကအခွန်အဲ့ဒါတွေအကုန်လုံးဟာလုပ်ငန်းရှင်တွေဒါပြီး investment လုပ်မဲ့လုပ်ငန်းရှင်တွေကိုစလာတဲ့တကားဘောကနေလေးစိတ်ဘောကနေစပြီးတော့ခွက်ခံပြီးတော့ပတ်စံတောင်းနေတယ်လို့အတူတူပါပဲအဲ့တော့လေးစိတ်ဘောကနေစဝင်လာတဲ့ခွက်ခံတောင်းနေမှာတော့သူတို့စိတ်ပြတ်သွားပြီမလာတော့ပါဘူးကွာတော်ပါပြီဆိုပြီးတော့နောက်ဆုံးပြန်လှည့်သွားရင်စီးပွားရေးလုပ်ငန်းရှင်နောက် investor တွေလုံးဝမလာတော့တယ်နိုင်ငံခြား investor တွေမလာရင်မြန်မာပြည်က investor တွေလောက်နဲ့ဒီနိုင်ငံကိုဆွဲတင်ရလောက်အောင်ကျွန်တော်တို့ခင်ဗျားတို့မှာအရေးချင်းရှိပြီလားလို့ပြန်မေးရမှာပါမြန်မာ investor တွေမြန်မာကတထေးတွေမြန်မာလုပ်ငန်းရှင်တွေနဲ့ကြီးပဲလုပ်ငန်းကိုလဲပတ်လို့ရတဲ့အဆင့်ရောက်နေခဲ့ပြီလားလို့ခင်ဗျားတို့ကျွန်တော်ကိုယ့်ကိုပြန်မေးကြဖို့လိုပါတယ်ကျွန်တော်ဒီနေရာမှာထပ်ဥပမာပေးရင်အထည်ချုပ်လူကဏ္ဍအရန်လွယ်တဲ့အထည်ချုပ်မြန်မာနိုင်ငံမှာနှစ်ပေါင်းများစွာအလုပ်လုပ်နေတဲ့အထည်ချုပ်လူကဏ္ဍတောင်မှပဲကျဲသီးတစ်လုံးကိုနိုင်ငံမထုတ်နိုင်ဘူးနော်အတူတချောင်းကောင်းကောင်းမထုတ်နိုင်ဘူးအဝတ်ချုပ်တဲ့အတူတောင်ကောင်းကောင်းမထုတ်နိုင်ဘူးနော်အဲ့လိုမထုတ်နိုင်ဘဲနဲ့ရှိသမျှအရာအလုံး input အကုန်လုံးသွင်းလာအကုန်သွင်းရတာအကုန်သွင်းနေဒီကနေကုန်ပို့လိုက်တဲ့ကုန်ချောတွေဟိုဘက်ကိုတွားပြီးဟိုဘက်ကုန်ချမ်းတွေပို့ဟိုကကုန်ချောပြန်သွင်းအဲ့လိုနဲ့ကျွန်တော်တို့ကဘာလဲဆိုတော့ဟိုနှစ်ပြောင်းပြန်ပေါ့ဆယ်သားတစ်ဆလောက်ကွာတဲ့ဟာကြီးကိုကျွန်တော်တို့ပြင်ပြီးတော့လုပ်နေရတာအဲ့တော့ဒီနိုင်ငံမှာဒီကျဲသီးသုံးတော့ကောင်းကောင်းမထုတ်နိုင်တဲ့ဟာ SME ကဏ္ဍကိုဖွံ့ဖြိုးတိုးတက်အောင်မလုပ်နိုင်တဲ့ဟာဒီလိုကဏ္ဍတွေနဲ့ရင်ဆိုင်နေရတာကိုကျွန်တော်တို့ပြည်တွင်းကနေပြီးတော့လုပ်ငန်းရှင်တွေနဲ့ကြီးပဲကျွန်တော်တို့ခုနမိတ်ဆွေနဲ့သွားပါမယ်ဆိုဖြစ်နိုင်မလားလို့မေးပါမယ်ခင်ဗျားတို့ကျွန်တော်တို့ကအဲ့လောက်အရေးကြီးရှိကြလို့လားလို့ကျွန်တော်ပြန်မေးရမယ်ထိတ်ဆုံးကထိုင်အုပ်ချုပ်နေတဲ့ခေါင်းဆောင်အစပြီးကျွန်တော်အထိဟိုအောက်ခြေတာမန်ပြည်သူအထိကျွန်တော်တို့ရက်တည်နေတဲ့အဆင့်ရှိပြီလားလို့ကျွန်တော်ပြန်မေးရမယ်ကျွန်တော်တို့ရက်တည်ပြီးတော့လုပ်ငန်းတွေလဲပတ်လို့ရပြီလားဒါဆိုရင်ရပြီလားကဘာကြီးနဲ့ဆက်သွယ်ဖြတ်ပြီးတော့ဒါမှမဟုတ်ရှိတဲ့ပတ်ချလဲတနိုင်ငံနဲ့ပေါင်းပြီးတော့လုပ်လို့ရပြီလားလို့ကျွန်တော်မေးရအောင်မဖြစ်နိုင်တဲ့အကြောင်းအရာတွေလို့ကျွန်တော်ပြောချင်ပါတယ်အဲ့တော့လွဲချော်နေတဲ့မူဝါဒကိုပြင်ဖို့လိုပါတယ်စီးပွားရေးနဲ့ပတ်သက်လို့ရှိရင်တချို့စီးပွားရေးမူဝါဒတွေကပြင်ရမယ့်အကြောင်းအရာတွေအများကြီးရှိပါတယ်အဲ့တော့ဒီကဏ္ဍလိုက်ယိုယွင်းနေတာတွေတစ်ခုချင်းစီကိုမှဖြေလျှော့မှုလိုက်မလုပ်ဘူးဆိုရင်ရှင်းလေးပြောရရင်တော့ဝင်ငွေမရှိတော့ဘူးဆိုရင်ဒီလုပ်ငန်းဒီနိုင်ငံထဲမှာရှိနေတဲ့ပြည်သူလူထုကအလောက်ကိုင်းမရှိတော့ဘူးဆိုရင်ဘာလို့မထင်ပါလဲအလောက်ကိုင်းမရှိရင်ဘာလို့မထင်လဲခမရပဲဖြစ်ဖြစ်ကျွန်တော်ပဲဖြစ်ဖြစ်အလောက်ကိုင်းမရှိတော့ဘူးဆိုရင်ဘာလို့မလဲဘိုက်ကတကူကြီးអော်လာတဲ့အခါကိုသားသမီးရဲ့ငိုဘိုက်စာလို့ငိုနေတဲ့အခါခမရဘာလို့မထင်လဲအဲ့ကြရင်တိုင်းပြည်ကမလိုလားတဲ့ဆိုးကျိုးတွေဖြစ်တတ်ပါတယ်ဒါကတော်တော်စဉ်းစားရမယ့်ကိစ္စပဲအဲ့တော့စီဝါရေးကဏ္ဍကိုပြန်ပြီးတော့လဲအောင်လုပ်ဖို့လိုပါတယ်ဘယ်လိုလဲအောင်လုပ်မလဲဆိုတာခေါင်းဆောင်ကစဉ်းစားဖို့လိုတယ်ခေါင်းဆောင်ဘေးနာကအခါတော်ဘေးတွေကလည်းကိုအကျိုးစီးပွားတဲ့ကိုအမျိုးသားကျိုးကိုအမျိုးအကျိုးစီးပွားတဲ့တိုင်းပြည်လုံးရဲ့ပြည်သူလူထုရဲ့မျက်နှာကိုကြည့်ဖို့လိုပါတယ်ဒီနေရာမှာတစ်ခုထည့်ပြောချင်တာကနိုင်ငံတနိုင်ငံကိုအုပ်ချုပ်မဲ့ခေါင်းဆောင်လုပ်မယ်ဆိုရင်မိဘနေရာကိုဝင်တတ်ဖို့လိုတယ်မိဘလိုမျိုးစိတ်ရှိဖို့လိုတယ်မိဘစိတ်ဆိုတာရှင်းလေးကျွန်တော်ပြောရရင်မိဘစိတ်ဟာဘယ်လိုလဲလို့မင်းကိုသားသမီးဆိုးလဲချက်ရမှာပဲတတ်နိုင်သမျှပြုပြင်ပြောင်းလဲယူရမှာပဲကောင်းလဲပြုပြင်ပြောင်းလဲယူရမှာပဲကိုသားသမီးဗိုက်စာလို့ငိုနေချက်ချင်းကိုကကျွေးမွေးနိုင်တဲ့ပုံဖြစ်ရမယ်ကိုသားသမီးနာကျင်ခံစားနေရရင်ချက်ချင်းဖြည့်သိမ့်ပြီးနိုင်တဲ့စိတ်ရှိရမယ်ကိုသားသမီး
ယောဂတစ်ခုခံစားနေဒုက္ခတစ်ခုတွေ့နေကြကိုကထိတ်ဆုံးနေပြီးတော့ဝင်ပြီးတော့တာဝန်ခံပြီးလို့စိတ်ရှိဖို့လိုတယ်မိဘစိတ်အစိုးရခေါင်းဆောင်လုပ်တော့မယ်ဆိုမိဘစိတ်ရှိဖို့လိုပါတယ်မိဘစိတ်မရှိဘဲနဲ့ကိုကြိုးစည်းပွားကိုအခြေခံတဲ့စိတ်မျိုးနဲ့အခြေခံအလုပ်လုပ်မယ်ဆိုရင်ဒီတိုင်းပြည်မှာပို့ပြီးတော့ဆိုးရတဲ့ပြဿနာပေါင်းတောက်ချတော့တက်ဖို့လို့တက်ပဲလို့ပြောချင်ပါတယ်အဲ့တော့အစိုးရတွေလုပ်မယ်ဆိုရင်အစိုးရကောင်းဆောင်လုပ်တော့မယ်ဆိုရင်မိဘစိတ်လေးရှိထားတာကိုလိုပါတယ်အဲ့တော့မိဘစိတ်မရှိဘဲနဲ့တော့ဒီတိုင်းပြည်အုပ်ချုပ်ဖို့တော့မကြိုးစားကြဘူးဒီနေ့ကနေထပ်ပြီးတော့တိုက်တွန်းလိုပါတယ်ပြီးတော့မြေပြင်မှာရှိနေတဲ့အရှိတရားကိုတကယ်သိအောင်လုပ်ပါကဏ္ဍအလိုက်သိအောင်လုပ်ပါဒီနေ့မြေပြင်မှာရှိနေတဲ့အရှိတရားကရှင်းရှင်းလေးပါစီးပွားရေးလုပ်ငန်းရှင်တွေအကုန်လုံးကိုလိုက်မေးရင်သူတို့အရင်ဆုံးနံပါတ်1ကြောက်နေတဲ့အချက်ကဘယ်နေ့ငါအဖမ်းခံရမလဲမသိဘူးဘယ်နေ့ငါ့ကိုလာပြီးတော့စစ်ဆေးစရာရှိလို့လိုက်ခဲ့ပါအောင်လို့ထမင်းစားဖိတ်လက်ဖိတ်ကောက်ဖိတ်ခံရမလဲမသိဘူးကြောက်တယ်နော်နှစ်အချက်ကဘယ်နေ့ငါအိမ်ရှိမှာဘုံလာချမလဲမသိဘူးဘယ်နေ့ငါအိမ်ရှိမှာဘုံလာချပြီးဘယ်နေ့ငါအပြင်ထွက်တဲ့အချိန်မှာငါ့ကိုလာပြီးတိတ်ပစ်သွားမလဲမသိဘူးဒါကိုကြောက်တာအဲ့နှစ်ချက်ကိုကြောက်ကြပါတယ်နံပါတ်3ချက်ကဘယ်နေ့ငါအလုပ်သမားတွေငါစီးပွားရေးတွေငါအလုပ်တွေအကုန်လုံးကိုဘယ်နေ့များဖြတ်လို့ဖြတ်စည်းနေဝိုင်းဖြတ်စည်းတာခံရမလဲမသိဘူးငါသားသမီးငါမိသားစုဘယ်လိုဖြတ်စည်းခံမလဲမသိဘူးဆိုတော့စိုးရိမ်စိတ်နဲ့အကုန်လုံးစောင့်ကြည့်နေကြပါတယ်မလုပ်ဖဲနဲ့ရှိတဲ့အလုပ်တွေအကုန်လုံးရပ်လိုက်ရတဲ့အထိဖြစ်ကုန်ပါတယ်ဘာကြောင့်လဲဒီနေ့နိုင်ငံမတည်မငြိမ်ဖြစ်မှုကိုကြည့်ပြီးတော့အကုန်ရထားကြတာပါဆိုလိုတာဘာမှမလုပ်ဖဲနေတာမှအကောင်းသားလှုပ်လိုက်မိတဲ့အတွက်တစ်ချက်စီဝါရေးထားလို့လို့ရှိရင်မင်းကနာဆာကကိုထောက်ခံတဲ့အကောင်လားကွဆိုတဲ့မိကုန်းနဲ့အတူအဲ့ဒီမိကုန်းနဲ့အတူသူ့အိမ်ရှိမှာဘယ်နေ့ဘုံလာထားမလဲသူ့လုပ်ငန်းဆက်ရုံရှိမှာဘယ်နေ့ဘုံလာထားမလဲသူ့သားသမီးဘယ်နေ့ပြန်ပြီးဆွဲခံပြီးသူ့သားသမီးသူဘယ်သူအသက်ခံမလဲမသိနိုင်တဲ့ဘဝကိုသူတို့ရင်ဆိုင်နေရတယ်စီဝါရေးလုပ်ငန်းရှင်တွေဒါစီဝါရေးလုပ်ငန်းရှင်ဆိုတာလုံခြုံရေးနေရာမှာရှိလို့ပြောတာနော်တာမန်ပြည်သူဆိုရင်ပြောမနေနဲ့ပြောစရာတော့မရှိတော့အဲ့တော့ဟုတ်ပြီတခါမလုပ်ဘူးစီဝါရေးမလုပ်ဘူးရှိသမျှစီဝါရေးကိုရထားလိုက်တဲ့ခါကျလို့ရှိရင်နာဆာကခေါင်းဆောင်တွေဘက်ကဒီကောင်ကငါတို့ခင်မှာဘာဖြစ်လို့ဒီကောင်စီဝါရေးမလုပ်ချင်ကြတာလဲဒီကောင်စီဝါရေးမလုပ်ဘူးဆိုတာဘာလဲငါတို့ကိုဆန့်ကျင်တာလားဆိုတော့မိကုန်းနဲ့တခါ PDF ထောက်ပံ့သူလားဆိုတော့တန်တရားနဲ့အတူခေါ်ပြီးစစ်ဆေးမြန်ခံမှာစိုးရိမ်ရပြန်တယ်နှစ်ချက်ရှိတယ်ကဲအဲ့နှစ်ချက်ကသာလျှင်အဖြစ်ပဲကျန်တဲ့ချက်တွေကတော့ဆက်ပြောမနေတော့ဘူးဗျာအဲ့တော့သူတို့ဟာငုတ်တုတ်ထိုင်နေလိုက်တာမှအကောင်းသားပဲဆိုတဲ့ဟာအရင်ဆုံးစတွေးပါတယ်ရှင်းရှင်းလေးပါငုတ်တုတ်ထိုင်နေတဲ့အကောင်းသားပဲဆိုကျွန်တော်လို့ပေါ့ဗျာကျွန်တော်ရုပ်တံတွေဘာမှမပြောပဲကျွန်တော်အေးအေးစင်းနေပြီးတော့သတင်းလေးကျွန်တော်သတင်းဖွဲ့နေကျွန်တော်သတင်းလေးပဲရေးနေဘယ်သူကကျွန်တော်အောင်ဆိုင်မှာလဲဘယ်သူကကျွန်တော်သတင်းထားပြီးမှာလဲဘယ်သူမှကျွန်တော်သတင်းမထားမိဘူးကျွန်တော်အေးအေးစင်းကိုယ့်အကိုသတင်းလေးတွေရေးဖော်ပြပြီးဒီတိုင်းအေးအေးစင်းနေပေါ့ပါနေလို့ရပါတယ်ပေါ့ပါနေလို့ရပါလေနဲ့ကျွန်တော်လွယ်လွယ်ပြောရင်ဒီဘက်ခေတ်စကားနဲ့ပြောရင်တော့ဟိုကျွန်တော်စကားလုံးရိုက်ပါလိမ့်မယ်ကိုယ့်အကိုအေးအေးစင်းပြီးသတင်းလေးလုပ်နေရမယ်ကိုယ့်အကိုဖင်ရတယ်ပေါ့ဗျာအဲ့တော့ကိုယ့်အကိုကျွန်တော်ကစေတနာတွေပို့ခဲ့မိတာစေတနာတွေပို့ခဲ့မိဒီတိုင်းမှာရှိတဲ့ပြည်သူလူထုထိခိုက်နေတာမှုဖြစ်တယ်မှာစိုးလို့နောက်ထပ်လူတည်မှုတွေကြည်မှုတွေဖြစ်မှာစိုးလို့နောက်ထပ်လူအတိုင်းဝန်ကြမှာအမုန်းတရားကြီးကြီးမှာစိုးလို့ဆိုတဲ့စိတ်နဲ့ကျွန်တော်ကနေရုပ်တံလေးတွေဝင်ပြီးတော့ဖင်ရလိုက်မိတာဟမ်ငါထိုင်နေအကောင်သားထတော့မှကျိုးမှန်းသိဆိုတဲ့အတိုင်းခုကျွန်တော်ထတော့ကျိုးမှန်းသိတယ်သိတော့ဘာလို့ရမလဲဆိုတော့ကျွန်တော်ပြန်စဉ်းစားရတယ်ဆိုတော့ကျွန်တော်လိုပဲလုပ်ငန်းရှင်တွေအများပြားလေဒီတိုင်းပဲရင်ဆိုင်နေရတယ်အဲ့လိုပဲကျွန်တော်လိုပဲတကယ့်ကိုတိုင်းပြည်ကိုချစ်တဲ့ပြည်သူတွေတော်တော်များဟာကျွန်တော်လိုပဲစဉ်းစားပါတယ်ကျွန်တော်လိုပဲလူပေါင်းများစွာစဉ်းစားသွားတယ်အကုန်လုံးပါဇက်ပိတ်သွားကြတယ်ရှေ့မှာကျွန်တော်ရှေ့မှာပါဇက်ပိတ်ခဲ့လူတွေကပို့ပြီးတော့ပိုတော်ရှေ့ရတယ်ပို့ပြီးတော့ကြောက်ငကိုတွေကကြောက်တာလည်းဖြစ်နိုင်တယ်လို့ကြိုပြီးသိလို့ကြောက်တာလည်းဖြစ်နိုင်တယ်ကြိုပြီးသိလို့ပိတ်တာလည်းဖြစ်နိုင်တယ်ဘယ်လိုကြောင့်မှဖြစ်ဖြစ်သူတို့ကြိုပိတ်နေကြတာသူတို့မှန်တယ်ဒီလိုတော့ကျွန်တော်ပြောရမလို့ဖြစ်နေတယ်အခုကျွန်တော်တို့တွေအားချောင်နေမိတဲ့ကောင်တွေတောင်ကျွန်တော်တို့အားချောင်နေပေါ့ဗျာအားချောင်နေမိတဲ့ကောင်တွေတောင်အားချောင်နေမိတဲ့ကောင်တွေတောင်ကျွန်တော်တို့တောင်ကြောက်နေရတယ်ဆိုရင်ပြန်တွေးကြည့်ပေါ့ဒီတိုင်းကြီးဘာဖြစ်နေလဲအဲ့ဒါဆိုရင်ကျွန်တော်တို့ကဘာပြောရမလဲလို့မေးရင်ရှင်းရှင်းလေးပဲရက်နေတာအကောင်းသားပေါ့ဒါပဲရှိတော့တယ်လေအဲ့တော့စီးပွားရေးလုပ်ငန်းရှင်တွေအကုန်လုံးလည်းရက်နေတာအကောင်းသားပဲအေးအေးပဲဘာမှမလုပ်တော့ဘူးရှိတဲ့ investment တွေငါတို့ဘာမှမလုပ်တော့ဘူးကွာဘယ် investment မလုပ်တော့အကုန်ရက်မယ်ဘာလုပ်ငန်းမှမတိုးချဲ့တော့အကုန်ရက်မယ်တော့ရှိတဲ့ဟာလေးပဲအေးအေးပဲရှိတဲ့လုပ်ကလေးပဲမှိန်ပြီးဆက်လုပ်သွားမယ်ဆိုရင်လုပ်ငန်းရှင်တယောက်တည်းရမဟုတ်ဘူးထောင်နဲ့ချီသောလုပ်ငန်းရှင်တွေအကုန်လုံးကအဲ့ဒါလိုစဉ်းစားသွားပြီဆိုရင်စီးပွားရေးတွေမလက်ပတ်တော့ဘူးဆိုရင်အလုပ်သမားပေါင်းတန်းနဲ့ချီပြီးတော့အလုပ်လက်မဲ့တွေဖြစ်လာခဲ့တော့မယ်ဆိုရင်ဒီတိုင်းပြည်ပါဆက်ဖြစ်မယ်ထင်တယ်အစိုးရခွန်မရတော့ဘူးလူတို့ကလည်းငွေမရှိတော့ဘူးနော်လုပ်ငန်းတွေလည်းပတ်မှုရှိတော့ဘူးတိုင်းပြည်ကဘာလို့ဆိုတော့ဟိုဘိုင်ဟောင်းလောင်းနဲ့ဖြစ်ကုန်တော့မယ်အခွန်ပဲကြံတော့မယ်အဲ့ဒါဆိုရင်ဒီတိုင်းပြည်ကဘာလို့ဆိုအချင်းချင်းရှင်းပြောရင်စားစရာမရှိအချင်းချင်းတက်ကြဖြတ်ကြဖြစ်ကုန်ပါလိမ့်မယ်နော်မစားစရာမရှိရှိတဲ့လူတွေသွားတက်တယ်ဖြတ်တယ်ရိုက်လုတ်တယ်လူတွေရက်တယ်ဖြစ်ကုန်တော့မယ်နောက်တစ်ခုကမြည်သည့်အဖွဲ့ကမြည်သူပုံလုံးလိုက်မှမသိဘဲနဲ့လုတ်ဒီကိုင်းဒီစော်ဒီချသည်နဲ့နောက်ဆုံးဒီတိုင်းပြည်ဖွံ့ဖြိုးပဲဖြစ်ဖို့ပဲရှိတယ်ဒါကြောင့်ကျွန်တော်ကတော့ပုံနဲ့ပြောရင်တီစဲနာဆာကခေါင်းဆောင်တွေတီစဲအာနာပိုင်တွေအနေနဲ့
စဉ်းစားဖို့လိုတာတွေပြောချင်ပါတယ်သက်ဆိုင်ရာနယ်မြေတီးတီးမှရှိတဲ့ဂိတ်ဆောင်တာဝန်ဆောင်တဲ့သူတွေလည်းခင်ဗျားတို့ဂိတ်ဆောင်မနေပါနဲ့တော့ကိုယ့်အကူအေးစီပြန်ပြီးတော့ကိုယ့်အကူရဲစခန်းမှာအေးစီပြန်နေတာကောင်းပါတယ်ခင်ဗျားတို့လှော့တာပေးလိုက်ပါတော့သက်ဆိုင်ရာအေးစီသာနေတော့ခင်ဗျားတို့ဘာမှမဖြစ်ချင်တော့ဘူးဆိုရင်အေးစီသာနေဘာမှမလုပ်နဲ့လှော့တာပေးတော့ဒါပဲရှိတယ်ခင်ဗျားတို့ကိုယူထားတဲ့တာဝန်ကိုကဏ္ဍလိုက်တီးတီးမှာကို professional ကိုကောင်းကောင်းပေါ့ရှေ့ကိုမဆက်နဲ့တော့လေမလုပ်ချင်ကြနဲ့တော့ဘာလို့ဆိုတော့ခင်ဗျားတို့တိုင်းပြည်ချစ်တာပါမဟုတ်တော့လားကျွန်တော်တို့ကကိုကိုချစ်ကြတာဆိုရင်တော့ကိုပိုချစ်တယ်တိုင်းပြည်တဲ့ကိုပိုချစ်ကြတာဆိုတဲ့အတွက်ဘယ်တော့အဲ့တာဝန်တွေမထမ်းဆောင်ကြနဲ့တော့ဒါပဲရှိတယ်အဲ့လိုမဟုတ်ဘူးကျွန်တော်တိုင်းပြည်တာဝန်ထမ်းဆောင်နေဦးမယ်ဆိုရင်ကို professional တူတန်ထမ်းဆောင်ကြဖို့လိုပါတယ်မဟုတ်ရင်လူအတိုင်းဝိုင်းကြီးမှာအကုန်လုံးဒုက္ခရောက်တတ်တယ်ပါဒုက္ခရောက်တတ်ပါတယ်တယောက်ကနေစလိုက်တာတရွာလုံးမီးလောင်နေပေါ်ရတယ်ရောက်တတ်တယ်ပါတယ်အဲ့တော့ရှင်းပြောရင်ကို professional လိုက်ကိုတကယ်လောက်ကြမှာလားလုပ်မယ်ဆိုရင်တကယ်လို့ပါမလုပ်ဘူးဆိုရင်ရပ်ပါဒါပဲရှိတယ်မလုပ်နိုင်ဘူးဆိုရင်ရပ်မလုပ်နိုင်ဘူးဆိုရင်နာမလုပ်နိုင်ဘူးဆိုရင်ရှင်းလေးပဲနောက်ပြန်ဆုတ်ဒါပဲရှိတယ်အဲ့လိုမလုပ်တော့ဘူးဆိုရင်တော့ဘာမှလုပ်လို့မရဘူးဒီတိုင်းပြည်ကဘာလို့ဆိုတော့ရှေ့ဆက်ပြီးတော့အကုန်လုံးဝိုင်းလိန်နေကြရင်းနဲ့ဒီတိုင်းပြည်ကအကုန်လုံးကိုလည်းလိန်သူများကိုလည်းလိန်ညာရင်းနဲ့ဒီတိုင်းပြည်လုံးကကလိန်ကကြစ်တိုင်းပြည်ဖြစ်လာလိမ့်မယ်ကလိန်ကကြစ်တွေများတဲ့တိုင်းပြည်ဖြစ်သွားလိမ့်မယ်ဒီတိုင်းပြည်လုံးကလိန်ကကြစ်တွေများပြီးဒီတိုင်းပြည်လုံးပျက်စီးခြင်း၅ပါးစိုက်လိမ့်မယ်နောက်ဆုံးဟင်းသာကိုပြန်စားပြီးကိုယ့်အကူပြက်တဲ့ဘဝရောက်သွားလိမ့်မယ်ကိုယ့်ဘဝကိုလူအတိုင်းဝိုင်းချင်းပြန်ပြီးတော့စားကြရင်းနဲ့ပြက်တဲ့ဘဝရောက်ကုန်လိမ့်မယ်ကိုယ်သက်ရှင်တဲ့ရေးအတွက်အချက်အများချနေတာတခြားလူကိုသေလဲအေးတာပဲဆိုမြောက်ပြီးတော့တခြားလူကြောက်ချတာဒုက္ခပေးတာသူများတခြားလူပြဿနာပေါင်းပြဿနာတွေတော့ပေးတယ်ဒုက္ခတွေပေးတယ်တပ်ဖို့ချက်ဖို့လမ်းကြောင်းပေးတာအစဒုက္ခပေါင်း16000နဲ့ကိုယ်အချင်းချင်းပြန်တက်ကြရင်လည်းတိုင်းပြည်ပြက်ဖို့ပဲရှိတယ်ဆိုတော့ကျွန်တော်ကတော့အဲ့ဒါကြောင့်ဒါတွေမြင်နေဒါတွေကိုကျွန်တော်တို့ကြိုမြင်နေတဲ့တစ်ထပ်နဲ့များအမိုးတရားတွေရက်ကြဖို့ကျွန်တော်ထပ်ခါတက်ကပြောနေတာဖြစ်တယ်အဲ့တော့ဒီဇန်နဆာကခေါင်းဆောင်နေနေလည်းအများကြီးစဉ်းစားသင့်ပါတယ်အလောက်ကိုင်ခွန်လန်းနေပြန်ပြီးတော့ပုံမလင်းဖွင့်လာပြီးလူတွေအလုပ်များလုပ်ချင်လာအောင်လည်းပြောချင်ပါတယ်ဒီနေရာမှာတော့နောက်တစ်ခုကတော့ရှင်းလေးပါတချို့တော့ဒီကုန်ထုတ်လုပ်ငန်းတွေစက်မှုလုပ်ငန်းတွေစက်မှုတွေပြန်ပြီးတော့စာကောင်းစနေကြတယ်ရှိပါတယ်ဒါပေမဲ့အလုပ်သမားခေါ်လို့မရတဲ့ပြဿနာရင်ဆိုင်နေရတယ်လို့ကြားရပါတယ်အလုပ်သမားခေါ်လို့မရတော့ပါဘူးပြီးခဲ့တဲ့ April လနောက်ပိုင်းကစပြီးတော့အလုပ်သမားခေါ်လို့မရတော့ဘူးအလုပ်သမားတွေသိမရှိတော့တချို့အလုပ်သမားတွေကနေတွေပြန်သွားကြပြီပြန်တက်မလာတော့ဘူးမလုံခြုံဘူးလို့ယူဆလို့ကိုယ်နေမှာကိုယ်နေတာအကောင့်သားလို့ထင်ပြီးတော့ပြန်နေကြပါပြီခင်ဗျားစက်ရုံတရုံဖို့လို့ရန်ကုန်မြို့မှာနေတဲ့လူကဘယ်လောက်လုပ်လို့မထင်လဲရန်ကုန်မြို့မှာနေတဲ့လူကစက်ရုံတွေမှာတိတ်အလုံးမလုပ်ကြအောင်တခြားဒေသကိုထွက်တယ်အဲ့တော့နယ်ပေါင်းစုံကနေပြီးတော့ရန်ကုန်မှာရှိတဲ့စက်ရုံတွေလာလုပ်ကြတာဖြစ်တယ်အဲ့တော့အကုန်လုံးကတော်တော်များရဲ့ဒီအရင်တော့100စက်ရုံတရုံမှာလူ100ရှိလူ100လုံးနေရလာနေကြပြီမယ်အခုစက်ရုံမှာရှိတာ100ရှိရမယ်ဟာမှာ100မရှိတော့ပဲ50 60လောက်နဲ့ရှိကုန်အဲ့တော့ဘာဖြစ်ကုန်လဲလို့မေးရင်စက်ရုံလုံးရဲ့လေပတ်တဲ့ဟာတွေကလုပ်ငန်းစဉ်ခွင့်တွေကမလုံမလောက်မှုတွေဖြစ်တယ်လုံသားမလုံမလောက်မှုတွေဖြစ်လာတယ်တချို့တွေကတော့တချို့လူငယ်တွေကရွာပြန်ပြီးရွာနဲ့ပြန်တက်မလာတော့ဘူးတချို့လူငယ်တွေကရွာမှာပဲနေနေတချို့လူငယ်တွေတချို့ဒေသတွေမှာတချို့လူငယ်တွေက PDF လေးတွေဖြစ်ကုန်တယ်တချို့လူငယ်လေးတွေကတေးကုန်တယ်ဒီလိုနဲ့ဒီတိုင်းပြည်မှာလူငယ်ပေါင်းများစွာမျိုးဆက်ပေါင်းများစွာဒုက္ခကြီးကျယ်ရောက်နေကြတယ်ဆိုတော့ဒီလုံသားအခွင့်အရေးဆုံးရှုံးမှုတွေလည်းကြီးကျယ်ဖြစ်နေတယ်လုံသမားတွေအလုပ်လက်မဲ့ဖြစ်တာလည်းအများကြီးရှိနေသလိုအလုပ်သမားခေါ်လို့မရတဲ့ပြဿနာလည်းအများကြီးဖြစ်ပေါ်နေတယ်လို့ကျွန်တော်တို့ပြန်ကြားနေရတယ်ဆိုတော့ဒါဆိုရင်ကုန်ထုတ်လုပ်မှုကဏ္ဍစက်မှုအလုပ်ရုံတွေကဏ္ဍတွေအကုန်လုံးဖျို့ဖျက်ပြိုလဲပြီဆိုရင်ကျန်တဲ့ကဏ္ဍတွေမပြိုလဲနိုင်ဘူးလို့ကျန်တဲ့ကဏ္ဍတွေလည်းအနည်းနဲ့များတဖြည်းဖြည်းတအိချင်းရိုက်ခတ်လာပါလိမ့်မယ်အဲ့တော့ထိရမယ့်ကဏ္ဍတွေအများကြီးပါနံပါတ်1ကတော့ရှင်းလေးပါကျွန်တော်ရှိမှပြောခဲ့သလိုပဲမလိုလားအပ်တဲ့တင်းကျပ်မှုတွေထိန်းချုပ်မှုတွေကန့်သတ်မှုတွေပိတ်ပင်မှုတွေအကုန်လုံးဟာတကယ်အလုပ်လုပ်နေတဲ့သူတွေတကယ်အေးစေးနေပြီးတော့အလုပ်လုပ်နေတဲ့သူတွေကိုတွားပြီးတော့လဲမဲသွားညစ်သလိုဖြစ်ရင်အဲ့လူတွေကငါတို့လည်းမလုပ်ဘူးကွာခိုင်ခိုင်ပြောနေမလုပ်ဘူးကွာဆိုပြီးတော့ရက်ချလိုက်ရင်အားလုံးဟာတိုက်ပြည်အကုန်လုံးတနေရာမှာရက်သွားပြီးတော့လုပ်ငန်းရဲ့လက်ပတ်မှုရက်သွားလို့ရှိရင်အကုန်လုံးတိုင်းပြည်ဒုက္ခရောက်တတ်ပါတယ်ဒါကြောင့်ဒီကိစ္စကိုကျွန်တော်တက်ခါတခါပြောနေရဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်လိုပဲကျွန်တော်ပြောသလိုပဲတခြားသူတွေလည်းခံစားနေရမယ်လို့ကျွန်တော်ယုံကြည်ပါတယ်တချို့ဒီခန္ဓာအလိုက်ငါဘာမှမလုပ်ဘဲနေတဲ့အကောင်းသားပဲဆိုတဲ့စိတ်ကပိုပြီးကြီးစိုးလာတယ်လို့ကျွန်တော်ထင်ပါတယ်အဲ့လိုကြီးစိုးလာခြင်းအကြောင်းရဲ့နောက်ွယ်မှာဘာရှိသလဲမေးခင်ဗျားတို့စဉ်းစားလို့ရပြီထင်ပါတယ်အဲ့တော့ကျွန်တော်ပြောတာတွေတချို့သောသူတွေကနားလည်ပါလိမ့်မယ်တချို့တွေကတော့နားလည်ချင်မှနားလည်ပါလိမ့်မယ်အဲ့တော့နားလည်တဲ့သူတွေလည်းနားလည်သွားပါစေနားမလည်သေးတဲ့လူတွေလည်းတည်ချာလိုက်ပြီးတော့ဘာပြောတာလဲဆိုတော့တခြားနားလည်အောင်စဉ်းစားနားထောင်ကြည့်စေချင်ပါတယ်အဲ့တော့ကျွန်တော်ရုပ်သံနေတင်ဆက်မှုကတော့ဒီရက်ပိုင်းတွေဒီမှာခဏယာယီနားပါမယ်ကျွန်တော်လည်းခဏအနားပေးခြင်းနဲ့လည်းသဘောဖြစ်ပါတယ်ပြီးရင်ဒီဂျားကာလာအတွင်းမှာလည်းကျွန်တော်တိထိုက်တာတွေကျွန်တော်ဖတ်ထိုက်တာတွေလေ့လာနေတဲ့တာတွေကျွန်တော်ဂျားမှာလေ့လာနေပါဦးမယ်
ဂျားကာလာမှာဟောပြောမယ်ကျွန်တော် application ကတော့ပုံမှန်ဆက်သွားပါမယ်သတင်းတွေလည်းပုံမှန်ဆက်သွားနေပါလိမ့်မယ်ကျွန်တော်ရဲ့ key company reporting တင်ဆက်မှုကိုသာယာယီခဏရန်နာခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ရှိသည်ဖြစ်စေကျွန်တော်မရှိသည်ဖြစ်စေကျွန်တော်မပြောသည်ဖြစ်စေကျွန်တော်ပြောသည်ဖြစ်စေကျွန်တော်ရဲ့ဒီ MP News ရဲ့သတင်းတွေ MP News ရဲ့ website MP News application အဲ့ဒါတွေကိုပုံမှန်သုံးစွဲပေးနေကျွန်တော်တို့သတင်းမီဒီယာခန္ဓာဖွံ့ဖြိုးတိုးတက်ရေးကိုထပ်နိုင်သမျှဝိုင်းဝန်းကူညီကြဖို့လည်းမြစ်တာရိုက်ထွက်လိုပါတယ်ဒါဘာကြောင့်ပြောတယ်လို့ဆိုတော့သတင်းဌာနတစ်ခုရေးရှိရှင်တန်ရေးဘယ်လောက်အရေးကြီးသလဲလို့မေးရင်ကျွန်တော်မှဖြေရမယ့်အဖြေအများကြီးပါဒီနေ့မြန်မာနိုင်ငံဖြစ်ပေါ်ပြောင်းလဲနေတဲ့ပြဿနာပေါင်း16000ရဲ့အဓိကပြဿနာတဲမှာအဓိကခန်းကဏ္ဍအဖြစ်နဲ့ပါနေတဲ့အကြောင်းအရာတစ်ခုကသတင်းမီဒီယာသတင်းတွေပါသတင်းတွေကြောင့်လူတွေစိတ်ဝမ်းကွဲကြသလိုသတင်းတွေကြောင့်လူတွေဒေါသတွေထွက်ကြတယ်သတင်းတွေကြောင့်လူတွေငိုကြတယ်သတင်းတွေကြောင့်လူတွေချီကြတယ်သတင်းတွေကြောင့်လူတွေတက်ကြဖြတ်ကြတယ်သတင်းတွေကြောင့်ပဲလူတွေကြားထဲမှာအမုန်းတရားတွေပိုပြီးကြီးသွားတယ်သတင်းတွေကြောင့်ပဲလူအတိုင်းဝိုင်းကြီးမှာစိတ်ဝမ်းကွဲမှုတွေဖြစ်ပေါ်တယ်သတင်းတွေကြောင့်ပဲခင်ဗျားတို့ကျွန်တော်ရင်မချင်းနီးတဲ့လူတွေလည်းဖြစ်လာတယ်အဲ့တော့သတင်းကဘယ်လောက်ရေးကြည့်ပါသလဲမေးရင်တော့ခင်ဗျားတို့ပဲစဉ်းစားပြီးဖြေကြည့်ပါသတင်းအသက်ဟာတိတ်ပြီးတော့တိုလုံးပါတယ်မြန်လုံးပါတယ်သတင်းမသိလိုက်ချင်းသတင်းမသိလိုက်ချင်းနဲ့သတင်းသိလိုက်ချင်းဟာတော်တော်ရေးကြည့်ပါတယ်တန်ဖိုးလဲကွာသွားပါတယ်သတင်းတစ်ပုဒ်ကိုကြိုတင်သိလိုက်တယ်သတင်းကိုမိလန်းမိနဲ့အချိန်မိသိလိုက်တယ်ဆိုရင်လူတယောက်ရဲ့အသက်ကိုဘယ်လောက်ကယ်နိုင်သွားလူပေါင်းများသောအသက်ကိုဘယ်လောက်ကယ်နိုင်ခဲ့တယ်လဲနဲ့သတင်းမသိဘဲနဲ့နေလိုက်လို့ရှိရင်လူအသက်ပေါင်းများသောဘယ်လောက်ထိသေဆုံးသွားနိုင်တယ်လဲဆိုတာစစ်တမ်းတွေလည်းရှိပါတယ်အဲ့တော့ဘာပဲပြောသတင်းဌာနတွေရေးရှိရှင်တိုင်းရေးအတွက်ကိုဝိုင်းဝန်းကူညီပေးကြဖို့မြစ်တာရက်ခံပါတယ်ဒီကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ကောက်ခံတဲ့ကြေးဟာနှုံးဟာလည်းကျွန်တော်တို့အရင်တုန်းကပုံမှန်သုံးနေတဲ့နှုံးတိုင်းပါပဲကျွန်တော်တို့ခင်ဗျားတို့အားပေးတဲ့သူတွေကိုကျွန်တော်အလကားတောင်းနေတော့မဟုတ်ပါဘူးကျွန်တော်တို့ရဲ့လောကလေးကိုကျွန်တော်တို့ကိုပြန်ပြီးတော့နားလည်မှုပေးဖို့ကျွန်တော်တို့လှုပ်ပေးတဲ့လောကလေးကိုကျွန်တော်တို့သတင်းရှာပေးနေတယ်သတင်းတွေခင်ဗျားတို့ပေးနေတယ်အဲဒီပေးနေတဲ့အတွက်ခင်ဗျားတို့အတွက်ကျွန်တော်ပေးလိုက်တဲ့တစ်နှစ်တာပတ်လုံးပေးလိုက်တဲ့သတင်းပုတ်ရီထောင်ချီတဲ့တပုတ်ဟာခင်ဗျားတို့အတွက်တန်ဖိုးရှိသွားခဲ့တယ်ဆိုရင်ခင်ဗျားတို့အသက်ကိုတန်ဖိုးများစွာပေးနိုင်ခဲ့တယ်ဆိုရင်ခင်ဗျားတို့ဘဝတွေကိုတန်ဖိုးများစွာပေးနိုင်ခဲ့တယ်ဆိုရင်ကျွန်တော်တို့ပေးရတဲ့တန်ကြီးကတန်သလားမတန်သလားကိုစဉ်းစားပြီးတော့မှကျွန်တော်တို့ကိုသုံးပါကျွန်တော်တို့ကိုလာစဉ်ချင်းနဲ့ပုံမှန်ကြည့်ပေးပါလာစဉ်ချင်းနဲ့ပုံမှန်ဖြစ်ပါအဲ့တော့ကျွန်တော်တို့သတင်းမီဒီယာတွေကျွန်တော်တို့သတင်းနာအနေနဲ့အစိတ်သက်မှုတွေကာကွယ်ပေးနေတက်တဲ့မြတ်ရှိကိုခီးဆက်ပါမယ်ကျွန်တော်လည်းတင်ဆက်မှုတွေကိုတင့်တော်တဲ့အချိန်တင့်တော်သလိုကျွန်တော်ပြန်လာပါမယ်အဲ့တော့အားလုံးပဲဒီညအတွက်တော့ခေါ်လိုက်ပါ